အရှင်သာဝိညာဉ်တော်ဖရာကိုရောတကူးပေးပါကိုရောတကူးပေးပါကိုရောအရောက်တန်းကိုတိုးထီပါကိုရောနှုတ်ကပတ်တော်သည်အသက်ရှင်သောရှင်မြထမ်းပေါက်ခြင်းတကူးသည်လူတိုင်းရဲ့အထင်မှာတက်ရောက်စေပါသခင်ယေရှုနာမ၌ဆုတောင်းနေပါဗျာရှင်ဆိုနမကားငယ်ဖတ်ကြည့်အောင်ပါပြောလေယုံကြည်ခြင်းကိုလက်ခံရယူပါအမှဖတ်ကြည့်အောင်ယောမ7:3ပါသင်တို့ဒီကိုကိုခြေသိသည့်အတိုင်းထက်လုံ၍မခြင်းပဲ။ဘုရားသခင်သည်ကိုသီးတို့အားယုံကြည်ခြင်းကိုဝေဝေးတော်မူ၏။ကိုကိုရောက်ပတ်စွာခြင်းရမည်ကြောင့်ငါသည်ကိုခံရသောကျေးဇူးတော်ကိုအမိဖြစ်၍သင်တို့၏ရှိတတ်တော်သူတို့ကိုမှာထား၏။အမဘာပါလဲဖျားရှင်ကလူအသီးသီးတို့ပါပေးတာလေလူအသီးသီးဆိုကိုရောပါလားမပါဘူးလားဖျားရှင်ကလူတန်းကိုပေးတယ်ဆိုကိုတာဝန်ကဘာလို့ရမလဲယူရမယ်အားမလို့ယုံကြည်ခြင်းကိုလက်ခံရယူတတ်ရမယ်เนาะကဘာဦးတင်း29ဖတ်ကြည့်အောင်ဘာပြောလဲသူတို့ဖျားခင်ဒီမိမိပုံသဏ္ဍာန်နဲ့ညီလူကိုဖန်ဆင်းတော်မူဖျားခင်ပုံသဏ္ဍာန်တော်နဲ့ညီလူရောက်ကြတဲ့ဒီမှာဖန်ဆင်းခြင်းအောက်ကအချက်ကလေးဖတ်ကြည့်အောင်ကိုယ်တော်ဒီယုံကြည်ခြင်းရှင်ဘုရားသခင်ဖြစ်သောကြောင့်ကျွန်တော်တို့ဒီယုံကြည်ခြင်းလူသားများဟုတ်တယ်ဘုရားရှင်ပုံတရံနဲ့ညီဖန်ဆင်းနေတယ်ကျွန်တော်တို့ဘုရားယုံကြည်ခြင်းဘုရားလေယုံကြည်ခြင်းအရှင်ဘုရားသခင်ဆိုကျွန်တော်တို့ကလည်းပါတယ်လေယုံကြည်ခြင်းလူသားတွေယုံကြည်ခြင်းရှိမှရမယ်အဲ့ဒါမှဘုရားရဲ့ပုံတရံနဲ့အညီဖြစ်လာနော်နောက်တော့ပြောလေခေဘဲ7:3ယခုမြင်ရသောအရာတို့ဒီအရင်ချင်းရှားသောအရာတွေကမဖြစ်ပဲတော့ကတည်းကဒီဘုရားသခင်အမိန့်တော်ကြောင့်လောကရတ်တို့อ่ะเนาะဒီလောကရတ်ဆိုတာဒီလောကကြီးတွေမှာဖန်ဆင်းထားတဲ့အရာတွေပေါ့เนาะအဲ့ဒီအားလုံးကဘာအဖြစ်ဖြစ်တာလဲဘုရားသခင်ရဲ့အမိန့်တော်ကြောင်းပဲတည်တာကိုငါတို့ကယုံကြည်ခြင်းအဖြစ်သိရဲ့เนาะဘုရားရဲ့အမိန့်တော်ဆိုတော့ပြောရမယ်ဆိုလို့ရှိရင်အဲဒီလောကကြီးကိုဖန်ဆင်းထားတဲ့ဟာတွေထဲမှာเนาะအဲ့ဒါကျွန်တော်ပြောပြမယ်နာလေနော်ထင်ရှားတဲ့အရာမဖြစ်ဘူးဆိုတဲ့အတိတ်ပြာဥမာဒီလိုစပွဲလုံးမယ်ဆိုတစ်ပင်ကြီးကနေဟာလာခုတ်လိုက်ပြီးတော့မှကျွန်တော်ကတစ်သားစပွဲလုံးလိုက်တာထင်ရှားတဲ့အရာနေထင်ရှားတဲ့အရာကိုလှုပ်တာမဖျားရှင်ဖန်ဆင်းတော့အဲ့လိုလှုပ်တာဟုတ်လားမဟုတ်ဘူးဘယ်ကနေလှုပ်တာလဲမထင်ရှားတဲ့ပြောချင်တာဝิญဉ်နယ်ပယ်တဲ့ဟာနေဟာလာကျွန်တော်တို့ဖျားဖန်ဆင်းရှင်ဖျားသခင်အမကျွန်တော်ပြောပြမယ်နော်ဆိုအဲ့ဒါတွေကိုဘာအဖြစ်သိလဲဆိုသိနားလေလဲဆိုယုံကြည်ခြင်းနဲ့ပဲသိနားလေနိုင်တယ်တဲ့เนาะအဲ့ဒါမလို့ကိုကယုံကြည်ခြင်းရှိဖို့လိုတယ်ဒီအရာတွေကိုလေဒီဖန်ဆင်းခြင်းအရာတွေကိုနားလေနိုင်ဖို့เนาะဆိုတော့ဖန်ဆင်းခြင်းဆိုတာဒီကဘာဦးကျမ်းကဖန်ဆင်းခြင်းပဲပြောတာမဟုတ်ဘူးကျွန်တော်တို့ဒီနေ့လက်ရှိဖန်ဆင်းခြင်းတွေလည်းဘုရားရှင်ဖန်ဆင်းနိုင်တယ်เนาะကျွန်တော်တို့လူအပ်သမျှအောင်เนาะအဲ့ဒါဖတ်ကြည့်အောင်ယောမ10ဆက်ခွန်မှာဘာပြောလဲတို့ပြေယုံကြည်ခြင်းဒီကြားနာခြင်းအဖြစ်ဖြစ်ကြားနာခြင်းဒီလေဘုရားသခင်စကားတော်အဖြစ်ဖြစ်ယုံကြည်ခြင်းကဘယ်ရလာမဆိုကြားမှလာမယ်တဲ့ကြားတာဘယ်ရလာလဲဘုရားရဲ့စကားတော်ဘုရားစကားတော်ကိုကြားလာအမဂရိစ်လုံးမှာရီမာလို့သုံးလာရင်နော်ဆီယမနောင်နောင်ကရီမာကျောင်းတက်တော့အသိမှာပေါ့ရီမာနဲ့လိုဂေါစနဲ့ကမတူဘူးနော်ရီမာဆိုတာ spoken word ပေါ့နော် written word ထက်သူက spoken word ပြောနေတဲ့ဘုရားရဲ့နှုတ်ကပတ်တော်ပေါ့ရလာစကားတော်လူအောင်သူကဘာသာပြန်တာနော်ဘုရားသခင်ရဲ့စကားတော်နော်ဆိုတော့ဆရာယူဒသံအဲ့လိုဘာသာပြန်ထားတယ်ဥမာကျမ်းစာတအုပ်လုံးကတော့နှုတ်ကပတ်တော်လေရေးထားတဲ့လူဂော့စ်လေရေးထားတဲ့ဘုရားရဲ့စကားဖြစ်တာမှန်တယ်ဒါပေမဲ့ကိုယ်ဒီအချိန်မှာဘုရားဘာပြောနေလဲကျွန်တော်ပြသလားဒီကျမ်းစာကိုယူပြီးတော့မှဘာဖွင့်ပြနေလဲကျွန်တော်ပြသလားအခုမှကောင်းကြီးမင်္ဂလာအကြောင်းကျွန်တော်တို့သင်နေတယ်ဆိုတော့ဘုရားရှင်ဘာအကြောင်းဖွင့်ပြနေလဲကောင်းကြီးမင်္ဂလာအကြောင်းကျွန်တော်တို့ကိုပြောနေပြီကျမ်းစာတအုပ်လုံးကတော့ပြောစရာအများကြီးရှိတယ်နော်ဘုရားဘုန်းတော်အကြောင်းဆိုလဲဘုန်းတော်အကြောင်းဘုရားပြောနေပြီအဲ့ဒီအချိန်မှာကျွန်တော်တို့ကကြားစရာနားရှိသောသူတွေကကြားပါစေဆိုတဲ့အတိုင်းကျွန်တော်တို့ကအမိအယယူဖို့လိုတယ်။ယုံကြည်ခြင်းကအဲ့ဒီကြားနာခြင်းကနေလာတာ။နော်ကျွန်တော်ပြောသည်လား။ဆရာမဖတ်ကြည့်အောင်ပို့ပြီးနားလည်အောင်တရားဟော29ဖတ်ကြည့်လိုက်။တရားဟောကကျမ်းခန်းကြီး29အငယ်29။မထင်ရှားသောအရာတို့သည်မာရုပ္ပယာခင်ထားပါဗျာ။ယန္တရာဖြစ်ကြ၏။ပေါ်ပြရုံသောအရာတို့သည်ကာလဆင်းပြဲမာရုနှင့်ငါတို့သာသမီများ၏ယန္တရာဖြစ်၏။ဒီနေ့ပြန်စကားလို့ဆောင်းဆောင်းကြောင်းကြောင်းနော်အမမြန်မာကျန်းစာကတော့အငန်းအတာလို့ပါတာပြန်တယ်သလားသွားလေမထင်ရှားတဲ့အရာတွေကဘုရားရှင်ပိုင်နေတယ်သွားလို့ရေးတာနော်ပေါ်ပြတဲ့အရာတွေကဘာလဲကာလအစဉ်ငါတို့နဲ့ငါတို့သားသမီးတို့ရဲ့အငန်းအတာငါတို့နဲ့ငါတို့သူမျိုးပိုင်ဆိုင်တာပေါ့နော်ငါတို့နဲ့ငါတို့သားသမီးတွေပိုင်နေလို့ပြောတာကျွန်တော်ပြောပြမယ်နော်မထင်ရှားတဲ့အရာဆိုတာ
ဖျားရှင်မဖို့ပြတဲ့ဖုံးကွယ်ရတဲ့အရာလို့သူကရေးရတာအဲ့ဒါဘယ်သူပဲပိုင်လဲဖျားပဲပိုင်ဖျားပိုင်ဆိုတော့ကိုမပိုင်သေးဘူးဒါပေမဲ့ဖို့ပြလိုက်ပြီဆိုဘယ်သူပိုင်သွားပြီလဲကျွန်တော်တို့နဲ့ကျွန်တော်တို့သားမီးတွေပိုင်သွားပြီအမယူရိုးလေးကျွန်တော်ပြောပြမယ်အနာသဘာဝကယ်တင်ခြင်းအကြောင်းပဲပြောပြမယ်နော်ယေရှုခရစ်တော်အပြင်ထာဝရအသက်ရတယ်ဆိုတာကိုအဲ့လူတယောက်စီမှာမထင်ရှားသေးဘူးဆိုပါဆိုကျွန်တော်ပြောတယ်အဲ့လူကနားမလဲသေးဘူးမမြင်သေးဘူး तू ရလားဒါမဲ့ထင်ရှားပြလိုက်ပြီးဖွင့်ပြချက်ရသွားပြီဆိုရင်ဘ누구အပိုင်ဖြစ်သွားပြီလေသူ့အပိုင်ဖြစ်သွားပြီအနာရောဂါငြင်းချင်းလဲအဲ့လိုပဲအမှုကျွန်တော်တို့ကျန်းစာအုပ်မှာဘာလို့ဖွင့်ပြချက်တွေဖွင့်ပြချက်တွေပြီးရင်နည်းနည်းသောဖွင့်ပြချက်တွေဘာလို့လိုလဲဆိုတော့ဖွင့်ပြချက်တွေရလေလေကျွန်တော်တို့ကလည်းလက်တွေဖြစ်လာဖို့ပဲပိုင်သွားဖို့ပဲဖျားရည်ပဲတာအမှကျွန်တော်တို့ဘုံတော်အကြောင်းပြောတယ်နမိတ်လက္ခဏာအကြောင်းပြောတယ်ဒီအရလူတွေကြားရတယ်ဖျားကမပေးချင်တဲ့ဟာယူမပြောဘူးကျွန်တော်ပြောရတာဒီနေ့ဆိုကျွန်တော်ရှင်မြန်ထမ်းမြောက်ခြင်းအကြောင်းကျွန်တော်တို့ပြောတယ်ဒါအောင်နားလေသွားရဆိုနှစ်ကောတစ်ကဟောင်းနားလေသွားဆိုဖះရှင်ကသူမပေးချင်တဲ့အရာကိုကျွန်တော်တို့မပြောဘူးကျွန်တော်တို့ပေးချင်လို့ပြောနေတာဒီရှင်မြန်ထမ်းမြောက်ခြင်းတကူနော်တည်တဲ့အရာတွေကိုရှင်စေတဲ့တကူနော်ကျွန်တော်ပြောတာအဲ့မလို့အမှယူလေးပြင်းမဲ့ဆိုသင်မြင်လင်သင်ရနိုင်သည်လို့ပြောတာစောနာအရာတိလာပေါ်ပြတဲ့အရာဆိုတော့ကျွန်တော်တို့မြင်တယ်လေ the things that are revealed အဲ့လိုမဟုတ် reveal ဆိုတာပေါ်ပြတာတဲ့အရာနော်ပေါ်ပြတော်မူသောအရာဆိုတာထင်ရှားသွားတဲ့အရာပေါ့နော်အဲ့အရာကြီးကျတော့ဘယ်သူတွေပိုင်သွားပြီလဲကျွန်တော်တို့ပိုင်သွားပြီအဲ့မလို့ကိုကထင်ရှားပြလိုက်လို့ကိုမြင်လို့ရှိရင်ဘာဖြစ်ပြီလဲကိုရပြီအိန္ဒိယမောက်ကိုဘယ်လိုပြောဆိုကျယ်လျိုကြည့်ခိုင်းတယ်အာဗရာဟံကိုဟုတ်လားအရှိန်နောက်တောင်မြောက်အရရက်ကိုရှောက်သွားခိုင်းတယ်တင်တို့သားအတင်းသားသမီးတွေဘာဖြစ်လိမ့်မလဲဒီကောင်းကင်ကျန်တဲ့အများများပြလိမ့်မယ်ဒါပေမဲ့ तू မမြင်နိုင်ဘူးဒီကျယ်ကိုဖះရှင်ကမျောကြည့်ခိုင်းတာ तू မကြည့်နိုင်အောင်ပဲငုံနေရင် तू ရမလားမရဘူးကျွန်တော်ပြောသလားကျွန်တော်တို့ကဖះရှင်ပြတဲ့အရာတွေကိုမြင်တဲ့မျက်လုံးတွေလိုတယ်ဒီနှုတ်ကပတ်တော်နည်းနည်းတဲ့အရာတွေမြင်တတ်ဖို့လိုတယ်မြင်မှကျွန်တော်တို့ရမှာနော်အဲ့တော့လူက10 39မှာဖတ်ကြည့်အောင်ပါပြောလေ။ဘုံမင်းမနဲ့မာရီအမည်ရှိသောညီမတယောက်ရှိသည်။ဘုံမင်းသည်ယေရှု၏ခြေတော်ရင်း၌ခံ၍စကားတော်ကိုနားထောင်ရဲ့။နော်အဲ့ဒါမာရီဆီကနေသင်ခန်းစာယူနော်အဲ့ဒါခြေတော်ရင်းမှာကျွန်တော်ကထိုင်တတ်မှရမယ်။နားထောင်တာဆိုတော့ကြားနိုင်ရမှာ။ဘလို့ခြေတော်ရင်းမှာထိုင်မလဲဆိုတော့နံပါတ်1ကကိုရော်ဒီကျွန်တော်နဲ့အတူရှိရဆိုတော့ယုံရရမယ်။ဒီဘက်76မှာလည်းအဲ့လိုပဲလေဖះရှင်ရှိတော်မူသည်ကို၎င်းနဲ့ဂျုံကြီးချင်းဟာလာအရင်ဆုံးဖះကကျွန်တော်နဲ့အတူရှိတယ်ဆိုတာအီမာနီလာဖះဆိုယုံမို့လို့ရတယ်အခုဝိညာဉ်တော်ရဲ့လက်တော်ကကျွန်တော်နဲ့နီးနီးလေးမှရှိတယ်เนาะအဲ့ဒါယုံမို့လို့ရတယ်ပြီးရင်ကိုရောကြီးနှုတ်ကပတ်တော်ကိုကြားနိုင်ရင်ကိုရောကြီးခြေတော်ရင်း၌အချိန်ယူပြီးနားထောင်ပါတဲ့เนาะအဲ့တော့ပြောပြနေတာဖះနဲ့နေ့တိုင်းအချိန်ပေးဖို့လို့ရတယ်ကျန်းစာကိုစစ်စစ်ရှာဖွေဖတ်ရှုပါဘီရီမြို့သားလိုမျိုးပေါ့เนาะနောက်တစ်ချက်ကပါလေကောင်းကြီးမင်္ဂလာဂရိတော်များကိုသင်အားဖော်ပြရင်တန်ရှင်သောဝိညာဉ်တော်တည်းဆုတောင်းပါကိုယ်တတအတွက်ဖះဘယ်ကောင်းကြီးမင်္ဂလာเนาะအဲ့ဒါကိုဖော်ပြခြင်းလဲဆိုတာဆုတောင်းပါ။အဲ့တော့ဂါကြီးဖတ်ကြည့်အောင်ဗာပြောလဲ။ယုံကြည်ခြင်းသက်သေ။ဖတ်ကြည့်ပါအောင်မှာကျမ်းစာ1ရော5 14 ကနေ35။ငါတို့ဒီဖះဖြစ်တဲ့တော်နဲ့ယဉ်ကျေးချမ်းသူကငါတို့ဒီအလိုတော်နဲ့ညီဆုံးသူတော်ဆုတောင်းနေ။ဖះဖြစ်ရင်ဒီနားထောင်တော်မူ။ဆုတောင်းပါဘုရားတို့ကိုနားထောင်တော်မူဒီကိုငါတို့သိရင်တန်တော်၌ကောင်းသောဆုတို့ကိုများများမြင်သိရကြသည်။ဆိုတော့အဲ့ကျန်းချက်ဤကျန်းချက်များသည်လည်းနောက်တစ်ချက်ဖတ်ကြည့်အောင်ကျွန်တော်ရေးရတာဤကျန်းချက်များသည်စာရွက်ပေါ်တွင်ပုံမှန်သာသောသလိုများသာဟုတ်ပေသလိုတို့တို့နည်းများအစ်မှန်များဖြစ်လာရစိတ်မှန်များဖြစ်လာရဟုတ်တယ်နော်အဲ့ဒါအရင်တစ်ပတ်ကလည်းကျွန်တော်တို့ပြောတယ်အခုဒီဂရီတော်တွေအရာတွေကစာဟိုကျန်းစာအုပ်ထဲမှာပဲရှိတာမဖြစ်ရအောင်ပုံနှိပ်ထားတဲ့စာလုံးတွေမှာဖြစ်အောင်ကျွန်တော်တို့အထင်းမှာအစ်မှန်ဖြစ်လာရမယ်နော်ဟီဘဲ71ကနေယူပြီးတော့အရင်တစ်ပတ်ကကျွန်တော်တို့ပြောတယ်ဆိုတော့နောက်ပြီးပါပြောလဲဂရီတော်များကိုသင်စင်ကျင်အောင်ပေဖက်ယူလေလေသင်ဤမျော်လေးချက်ကယုံကြည်ခြင်းတင်ပါ၍ခိုင်မာစွာသိဆောင်အဲ့ဒါအမိန့်ကျင်ညာတာကိုပြောတာเนาะတကယ်ကိုယုံကြည်ခြင်းနဲ့အမိန့်ကျင်ညာမယ်ဟိုတကယ်ကိုကိုအဲ့ဒါကိုစင်ကျင်အောင်ပေဖက်ယူမယ်ဆိုလို့ရှိရင်ကိုကမျော်လင့်နေဖြစ်ချင်နေဆိုတဲ့အရာကနေမှယုံကြည်ခြင်းဖြစ်လာတယ်ယုံကြည်ခြင်းအရန်ကိုအထဲမှာခိုင်မာလာတယ်ပြောချင်တာကိုဝန်ဆောင်လိုမျိုးပေါ့เนาะဥပမာကိုဘိုက်ထဲမှာကလေးကိုဝန်ဆောင်ပြီဆိုအဲ့ကလေးကမွေးရောမွေးလာမှာပဲအပြင်မှာတော့သူညတွေမမြင်သေးဘူးဒါပေမဲ့အထဲမှာရှိတာချိန်သေးလားမသေးဘူးလားချိန်သေးတယ်အဲ့လိုမျိုးဖြစ်လာမှာကို့အထဲမှာအစစ်အမှန်ဖြစ်လာမှာတဲ့လားအပြင်မှာပြီးရင်ရောက်လာနိုင်မယ်အဲ့တော့ဘာကြီးကလည်းကောင်းကြီးမင်္ဂလာများကိုမင်္ဂလာများကိုကိုယ်ဆောင်ပါဘုရားသခင်အလုံးစုံသောဂရုတော်များသည်တင့်အပိုင်ဖြစ်သည်ကောင်းကြီးမင်္ဂလာတွေကိုစပြီးကိုယ်ဝန်ဆောင်တဲ့
เนาะพยาพี่ได้ดีจ้างแจ๋ดีก้องจี้มิงลาดิเนาะกูเนี่ยเนาะไอ้ดูไอ้ดาอปองหนูอ่ะเนาะทาวราพยาก็ไปวุบอยู่มั้ยอสีคันมั้ยสรุปแล้วก้องจี้มิงลาดิฉันบอกได้ล่ะพยาเนี่ยกรีรอตาตะนี้เนี่ยสั่นเนี่ยกรีรอโกตะตาเนี่ยสั่นเนี่ยกรีรอริโอซะပြီးတော့အဲ့ဒါကိုအမြင့်အမိန်ကျင်ညာအမလို့အမိန်ကျင်ညာခြင်းအရင်ရေးရှိတာเนาะအဲ့ဒါကို့အထဲမှာပူကိုဝန်ဆောင်เนาะအဲ့ဒါဒီအားလုံးကကို့အပိုင်ပဲဖျားရှင်ပေါ်ပြလိုက်ပြီဆိုကို့အပိုင်ပဲကျွန်တော်ပြောရသလားဒီကြမ်းချက်ကိုမတွေ့ဘူးဒီတမာတရားကိုမသိဘူးဆိုကိုမပိုင်သေးဘူးလေအနာငင်းချင်းအကြောင်းတစ်ခါမှမကြဘူးဆိုဘယ်လိုလုပ်ကိုခံစားမလဲဆိုတော့ကျွန်တော်ပြောတာကို့အပိုင်ဖြစ်လာဖို့လိုတယ်เนาะအဲ့ဒါမလို့တင်ယခုပင်ဘာဖြစ်လဲတောင်းကြီးဆုံးနိုင်ဆက်ရှင်နိုင်ဒီဖျားခေကောင်းကြီးမြတ်များနဲ့တသက်လုံးဆက်ရှင်နိုင်ဒီနေ့ဆုံးပြတ်ပါယခုပင်ဘုဒ္ဓံတော်ဆုံးပြတ်ချက်ကိုချပါดาวน์โหลดซวยလို့အရင်တစ်ခါပြောရဲเนาะကို့အထက်မှာယုံကြည်ခြင်းရှိလို့ရှိရင်ဗာလဲဟိုတခြားသူများဟိုဗာလဲကို့ဖုန်းထဲမှာဟာလာဇက်ပြာတို့ဗာတို့အဲ့လိုဒေါင်းလုဒ်တာတွေရှိလို့ရှိရင်သူများဖုန်းထဲမှာရှိတာကိုကိုယူလို့ရတယ်လေအဲ့လိုပေါ့နောက် internet ပေါ်မှာတင်တဲ့ဟာတွေကိုယူလို့ရတယ်အဲ့လိုအတိတ်ပဲမျိုးပဲကို့အထက်မှာသာယုံကြည်ခြင်းရှိမယ်ဆိုဖះကောင်းကြီးတွေကိုကျွန်တော်တို့တသက်တာတွေမှာရောက်လောင်ယူလို့ရတယ်เนาะအမှုယခုပင်လင်ကောင်းကြီးဆုံးမှာစပြီးအသက်ရှင်ရမယ်ဖះရဲ့ကောင်းကြီးမြင် transplant အကြောင်းကျွန်တော်ပြောရတယ်ဖះရဲ့ကောင်းကြီးမင်္ဂလာများနဲ့တသက်လုံးအသက်ရှင်ရင်းနှီးပင်ဆုံးဖြတ်ပါတယ် MOD ရသည်အဖိုးတန်သောဆုံးဖြတ်ချက်လို့ကျွန်တော်ရေးရတာဟုတ်လားဒီနေ့ကနေစပြီးကွာဆုံးဖြတ်မယ်ဒီကောင်းကြီးမင်္ဂလာဇုံထဲမှာငါအသက်ရှင်မယ်နော်အမင်္ဂလာဇုံထဲမှာငါအသက်မရှင်တော့ဆိုဆုံးဖြတ်ကျွန်တော်ပြောရရမယ်နော်ကျွန်တော်အသက်သာသည်ကောင်းကြီးဇုံထဲမှာအသက်ရှင်မယ်ဖះရဲ့ဂရီတော်နဲ့ငါသဘောတူနော်သူများတွေဘာပြောလဲဆိုတဲ့ဟာနဲ့သဘောမတူဘူးဖះရဲ့ဂရီတော်နဲ့သဘောတူမယ်နော်ကောင်းကြီးဇုံထဲမှာအသက်ရှင်မယ်နော်အဲ့ဒါဘဝတစ်ခုလုံးနော်တသက်လုံးအဲ့လိုအသက်ရှင်မယ်ဆိုပြီးဆုံးဖြတ်မှရတယ်အာလူကကိုယုံကြည်ရဲ့ဟာကိုတွေ့ရမှာကိုဝန်ဆောင်တာလေကောင်းကြီးမင်္ဂလာတွေယုံကြည်ခြင်းနဲ့ကိုဝန်ဆောင်တာကိုအထဲမှာနော်အာဗရာဟံတို့ကိုလည်းတားပေးမယ်လို့ပြောတယ်လေဖះအစားအစားတော့ဟုတ်လားအဲ့အချိန်ကြီးကသူကကိုဝန်ဆောင်နေပြီသူနှစ်ပေါင်းပြားစွာကြာလာမှန်တယ်ဒါပေမဲ့လက်တွေ့တွေ့ရတာပဲဆိုတော့ကျွန်တော်လည်းတွေ့ကိုတွေ့ရတယ်နော်အပြင်အခြေအနေတွေကိုကျွန်တော်တို့ညင်းပဲရန်သူကစိတ်တက်ကြအောင်လုပ်တဲ့ဟာတွေလက်မခံနဲ့နော်ကျွန်တော်တို့ရဲ့သားသမီးတွေကိုရန်သူကလည်းလုပ်တဲ့အရာတွေလက်မခံနဲ့ဒါပေမဲ့ဖခင်နှုတ်ကပတ်တော်တော့ကိုကပြောရမယ်နော်အဲ့ဒါကိုယုံကြည်ရဲ့အတိုင်းသူတို့လည်းပြောကိုဖခင်နဲ့လည်းအမိန့်ကျင်ညာသူတို့မပြောဘဲနဲ့တော့နေလို့မရဘူးသူတို့ပြောရမယ်သူတို့ရဲ့ဝိညာဉ်ကိုအမိန့်ကျင်ညာနော်အဲ့ဒါသူတို့ပြောမယ်အခု man this ပြောသလိုပါနော်မိသားစုမှာကိုယုံကြည်ခြင်းတိုက်ပွဲကိုဝင်မယ်အဲ့ဒါပြီးရင်ကိုကနိုင်မယ်ဖာဖျာကိုရောကိုယေရှုတင်တယ်ကိုရောအရောက်တိုင်းကိုကိုရောယုံကြည်ခြင်းနဲ့မြင်းမြန်ခိုင်ခန့်စေပါလက်တော်ထဲမှာစက္ကန့်အနှံနဲ့သခင်ရှုနာမ၌ဆုတောင်းနေဖာဖျာရှင်